ကဲထမ်းပြီးတော့မလုပ်ရမလဲပရိမုခန္တတေဥပထပိတဝါပရိမုခန္တတေဥပထပိတဝါမိမိပွားများအမဲ့ကမ္မထံကဒီနေရာမှာအာနာပါနဖြစ်နေပြီအဲ့ဒီအာနာပါနလို့ခေါ်ဆိုအပ်တဲ့ဝင်လေထွက်လေအပေါ်နဲ့တတိဥပထပိတဝါတတိစိတ်ကလေးရှေ့ရှုပြီးတော့ထားပါနော်တတိလေးကိုရှေ့ရှုပြီးကတ်ထားအဲ့ဒီတော့တတိလေးကိုရှေ့ရှုကတ်ထားပြီးတဲ့အဲ့အတွက်ဘယ်လိုလုပ်မလဲသောတတောဝအတ္တတတိတတောဝပတ္တတတိသောထုံယောဂီဟံတိတတောဝတတိရှိသည်ဖြစ်ဝေသလည်းအတ္တတတိဝင်လေကိုဖြစ်စေ၏တတောဝတတိရှိသည်ဖြစ်ဝေသလည်းပတ္တတတိထွက်လေကိုဖြစ်စေ၏တတိလေးနဲ့ဝင်လေကိုရှုပါဝင်လေကိုဖြစ်စေပါတတိလေးနဲ့ထွက်လေကိုဖြစ်စေပါတတိလေးကပ်ပြီးတော့အသက်ရှုစမ်းပါလို့ဒီလိုအသက်ရှုနည်းစနစ်ကိုမြတ်စွာဘုရားသင်ပေးနေနော်ကမ္မထအာထုတ်တဲ့အချိန်ခါမှာတိုင်လေးတိုင်တော့ထားရမယ်အဲ့ဒီတိုင်ကဘာတိုင်လဲအတ္တတပတ္တတလို့ခေါ်ဆိုအပ်တဲ့ဝင်လေထွက်လေတိုင်လေးပဲအဲ့ဒီတိုင်လေးတိုင်မှာတတိတိဟုသောကျွန်းလေးဖြင့်မိမိရဲ့စိတ်ကိုခြိနှောင်ပြီးထားရမယ်လို့ဒီလိုဆိုလိုပါတယ်နော်အဲ့ဒီလိုခြိထားလိုက်မယ်ဆိုလို့ရှိရင်ဒီယဟန်ရဲ့စိတ်ကဘာဖြစ်လဲဟောဝတိတိပြည့်စုံဖို့ရန်အတွက်စိတ်ဓာတ်တွေကမစွန့်နိုင်တော့ဘူးနည်းနည်းလေးတုံဟုတ်လာလိမ့်ရှိတုန်းကလက်ကြက်ခံခုတဲ့အာယုံအမျိုးမျိုးတွေရှိမယ်အဲ့ဒီအာယုံအမျိုးမျိုးတွေကိုဒီအချိန်ခါမှာသုံးဆောင်ခံစားခွင့်ကလည်းမရတော့ဘူးမရတဲ့အတွက်တတိတိဟုသောကျိုးလေးကိုဖြတ်တော့ပြီးတော့ဖတ်ပြေးဖို့ရန်လည်းသူမစွန့်နိုင်တော့ဘူးမစွန့်နိုင်တဲ့အတွက်ဒီအာနာပါနအာယုံပေါ်မှာတတိတိဟုသောကျိုးလေးနဲ့ခိုင်ခိုင်မြဲမြဲမိမိရဲ့စိတ်ကိုရှင်းထားလိုက်ချက်လဲဆိုရင်အကြောင်းညင်ညွတ်လာတဲ့အခါမှာဥပစရသမာဓိအပ္ပနာသမာဓိဆိုတဲ့သမာဓိနှစ်မျိုးတစ်မျိုးမျိုးပေါ်လာမယ်ဝန္ဒနဲ့သင်္ခါမထုတ်သမာဓိတို့ရဲ့စွမ်းအားဖြင့်ဒီအာနာပါနဆိုတဲ့ခြေတိုင်းလေးမှာဝုတ်ပြီးတော့ဘာဝနာစိတ်ညီဝတ်စွာကပ်ပြီးဒီနေလေးဒီနေလိုက်မယ်လို့ဒီလိုဖွင့်ထားတယ်နော်။ဒါကြောင့်ဒီအာနာပါနကိုအထုတ်လိုက်တဲ့သင်္ခါမယောဂီတော်ကောင်းကဝင်လေထွက်လေဆိုတဲ့အာယုံပေါ်မှာမိမိရဲ့ဘာဝနာစိတ်ကိုညီဝတ်စွာကပ်ရမယ်ဆိုတော့ဘယ်နေရာကစောင့်ကပ်ရမလဲ။နှာခေါင်းရှည်တဲ့ပုဂ္ဂိုလ်များအတွက်တော့နှာသီးပြရတယ်။နှာခေါင်းတိုနေတဲ့ပုဂ္ဂိုလ်တွေအတွက်တော့အထက်နှုတ်ခမ်းများဆိုပြီးဒီလိုသတ်မှတ်ပေးထားတယ်နော်။အဲဒီတော့သရောတစ်ပါးကတော့ तू ကအမေ့ရှိတဲ့နှာခေါင်းရှည်တာကကလားတွေပဲတဲ့။ဗမာရီကနှာခေါင်းတိုတယ်တဲ့။အဲကြောင့်နှာခေါင်းရှည်တဲ့ကလားတွေဆိုလို့ရှိရင်နှာသီးပြမှာစိတ်ထား။နှာခေါင်းတိုနေတဲ့ဗမာရီကတော့အထက်နှုတ်ခမ်းများမှာစိတ်ထားရမယ်ဆိုပြီး तू ကတော့ဒီလိုပြောတယ်နော်။အဲဒီတော့အဲ့ဒီနာသီးပြသို့မဟုတ်အထက်နှုတ်ခမ်းပြဆိုတဲ့ဒီနေရာလေးမှာလာပြီးထိနေတဲ့လေလေးရှိထိမှုကိုလည်းမကြည့်နဲ့နော်ထိတာကိုကြည့်ရင်တော့ကမ္မထံတစ်မျိုးဖြစ်သွားတယ်ထိတာကဥစဉ်တော့နာကမ္မထံပိုင်းနဲ့နည်းနည်းဆိုင်ခွဋ္ဌဘဓာတ်ကိုအာယုံယူပြီးဖြစ်ပေါ်တဲ့နာတရားကိုရှုနော်ခွဋ္ဌဘဓာတ်ကိုရှုတဲ့အပိုင်းနဲ့လည်းဆိုင်နေတဲ့လောက်တော့ဆိုင်ပါတယ်နော်အဲ့တော့ထိတာကိုမကြည့်ဘဲနဲ့ထိနေတဲ့လေကိုကြည့်ရအဓိပ္ပာယ်ကြီးမတူဘူးနော်ထိမှုကိုကြည့်နေတာကကမ္မထံတစ်မျိုးသွားလိုက်ထိနေတဲ့လေကိုကြည့်နေတာကအာနာပါနကမ္မထံပဲအဲ့ဒီလေမှာတွန်းတာတိုးတာမကြည့်နဲ့မာရာပြော့တာမကြည့်နဲ့မာရာပြော့တာကြမ်းတာထော်တာလေးတာပေါ့တာမကြည့်နဲ့ယောစီဖွဲ့စီတာကိုမကြည့်နဲ့ပူရာအေးတာကိုမကြည့်နဲ့တွန်းတာထောက်တာကိုမကြည့်နဲ့အဲ့ဒီဓာတ်တို့ရဲ့သဘာဝလက္ခဏာကိုလုံးလုံးမကြည့်ပါနဲ့မကြည့်ဘဲနဲ့အဲ့ဒီထိတဲ့နေရာလေးကနေစောင့်ပြီးတော့လေချောင်းလေးကိုသာလေဆိုတဲ့ပြညာလေချောင်းလေးကိုသာကြည့်နေပါအဲ့ဒီလေမှာတွန်းတာတို့တာပူတာအေးတာကိုသွားစိုက်လိုက်ရင်တော့ဓကမထမ်းပဲနှွယ်သွားလိမ့်မယ်ဒါတတိသိတို့တယ်ဒါကြောင့်အာကောင်းတဲ့တတိနဲ့အာကောင်းတဲ့ပညာလိုအပ်တယ်လို့အထက်ကရာဆရာတော်ကအတိအကျသတ်မှတ်ပေးထားတယ်သင်တုံးတုံးကိုလှရှည်ရှည်တစ်ချောင်းဖြင့်ဆွဲလိုက်တဲ့အချိန်ခါမှာသင်တုံးနေရာကနေစိုက်ပြီးတော့ဒီလှကိုကြည့်သစ်တုံးကိုကြည့်ပြီးတော့မဟုတ်ဘူးသစ်တုံးကိုလာပြီးဖိနေတဲ့လှကိုကြည့်တာပဲအဲ့ဒီပုံစံပဲဒါပေမဲ့ဒီလှကိုလိုက်ပြီးတော့ဟိုဘက်လိုက်ကြည့်လိုက်သစ်တုံးကိုကြော်ပြီးတော့ဟိုဘက်လိုက်ကြည့်လိုက်ဒီဘက်လိုက်ကြည့်လိုက်မကြည့်ရဘူးသစ်တုံးတဲ့တဲ့ကနေစောင့်ပြီးတော့သစ်တုံးမှာလာထိတဲ့အချိန်ခါလေးမှာထိနေတဲ့လှကိုသာသစ်တုံးနေရာကစောင့်ကြည့်ရအဲ့ဒီပုံစံအတိုင်းပဲသစ်တုံးနဲ့တူနေတဲ့နာတိပြတော့ဟိုအထက်နှုတ်ခမ်းပြအဲ့ဒီတဏျာယာမှာလွှတ်နဲ့တူနေတဲ့လေလေးကလာပြီးတော့ဖြိအဲ့ဖြိခိုက်တဲ့လေလေးကိုသာကြည့်နေပါလွှတ်နဲ့တူတဲ့လေကိုသာကြည့်ရအဲ့ဒီလေလေးကိုကြည့်ပြီးတော့အထဲလဲလိုက်မကြည့်နဲ့
Abian le, lain macam ni. Jaga jodoh tak mati ayam le, lelaki gugur tiga ni ber. Baca orang suraga ro, biro, si biro cendol apa, no? Adel le lain macam ni, abian le lain macam ni. Hari ti le ni alif mabe, lati ni le lili bawa si ni angka biro. Wen le dua lelo, mama pun mana ni ni no, mampi ba. Mama pun ni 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 no, wen le bawa si kaca, dua le bawa si dah kaca le. Hari lo singgil angka biro dah. Ya biro, jadi saja ji, ji ni lalu sih, ji boleh dua lalu sih. Ayam bawa mah bawa nasi kan, niwas juga kabi. Ti dua de, yogi dua gong ni, si dia bahar, na. Tapi yogi mereka, ji boleh dua lalu, saya lagi abai mah, boleh dah tenja ni. Tenja ni tenja le, boleh aku berjuta bi, ribuan ya. Tapi jadi boleh mah tenja bu, dua lalu tenja ni, dua lalu tenja ni le, dua lalu tenja le, dua lalu aku ber ayam biro, di anak bana kau makan ribuan ya. Tetapi jadi orang ini tuan ini namjolo tenjar, namjolo tenjar ya bogo kan, namjolo ko ayam yubiro hidanya. Kaya ni, hari lo cuba dong dah lalu, bawa nasi kan, niwa sakit bima dibu, si dia kena kena tuan ni bi, tuan ni lo balu am lah, kena nani korai, ye dua dah ni ko dong bi biya, bare, ye dua dah suraga, udah lo, orang ini tuan ini. Wenle dua le, ne. Wenle dua le, do. Wenle dua le, le. Wenle dua le, ga. Wenle dua le, cha. Wenle dua le, kong. Wenle dua le, si. Ada lagi ni, dua lagi lagi, no. Ga ada le mana ya bu, tiga ada le mabu abu. Ga ada ne ye le, kena kena suruh, tadi. Ama kaum kita. Tiga ada bodoh ayo je le, kena ye dia, tiga bawa ayunga, yau yau, ada. Eh aja. Ganet desa jangan jangan ni aman, jangan himpar eh. Ujung orang jadi orang kan itu orang biasa juga orang. Siapa be? Juga jazir eh. Jangan orang mungkin siapa go buzor eh ni be. Jangan ni jangan himpar eh. Boleh kena go buzor eh ni ni le jangan ni. Guna guna go buzor eh ni ni le jangan himpar. No? Ha, adaran ni ni orang go buzor eh ni ni cuma jalukal eh jangan himpar eh. Kalau asyba ni nawa asyba go buzor eh ni ni desa mah jalukal eh jangan himpar eh. Alun dulu juga. No? Jangan ni jangan biro. Ari lo, wenin tuan ini nak ku bangku mak, dia lo hidup apa? Ari lo hidup biro, ngaga ni biro, jadi aduin jaga ni apa ya? Ya biro kau wenin tuan ini dek jangsa. Ari dek ni biro, umma sedih hidup dan sunyi. Ari aduin mara, si bema macam siapa bulu, mungkin si guru, ni oh, pencuk tawa. Jadi ya biro, nado kau le macam siapa, nado kau le macam siapa, ari seni si lezi lain lusi, nado nak kau tuji, nado dongga tuji, nado lega tuji. Eri sini apa? Jadi dia dua dua lagi. Akau guru lagi mana? No, akau guru mana? No, dia cakap sih jauh betul. Eri lo kaman juga. Eri lo hidup dia abai mah. Pertama lo kaki dia hidup ya. Nampak jadu. Yang lebih selesai no, kado tak lagi hidup ya. Nampak mah tadi le agak lagi, no. Eri lo hidup dia abai mah. Tuga bama hidup amle. Macam tu. Nuah jangan dia apa, nuah ni kalau hidup dia agama, nuah cawan kan ini zombie lo, gelung ini ni nuah ni kalau dia kambing dia kambing lo, cawan kan ini zombie lo, kambing ni hidup dia tu lo, ni bangsa ada macam, wenle dua le, dia kambing lo kau ada, nanti dia tu mo, kalau kambing ni ni agak ni biro, zombie lo wenle dua le kau kado tak li, kira ni hidup dia, no, nanti kau tadi biar macam ni ni agak ber. Then the more phone or you forgot, now be so needed. The Anabanago will literally knit lonely Naja coincidence that you do let me. You don't be the same come on my double bone light. Not a guy shitty, you do let for coma double bone light. Not a guy shitty, you do let and drowns in my double bone light. That's what it is. A bone lady shall be bone done as any have gone the art. Me. Within got a beta wicked bunny. Is that wicked but a young super chimpy up by no? Anabana, you're going to go. Wenye tuan le tiri ni aga impak gu, jadi mendoa ya bu, jangan wen doa gaya lu sih, kemudian seliok jari. Aduh impak jangan wen doa ini seliok jari, abis impak jangan wen doa ini seliok jari. So biro beri dami dami balik rumah hotel, hotel je sih barai, no? Tiri ni aye ane biro lombi tuan tuan le tiri, hari le na gu cobi lekai me, so yang abis impak ini dah ayam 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 masih jangan wen biro, hotel de. Tiada ni aku jalan biru, abby yang gula layam la, malayau. Tiada ni aku jalan biru, adun pergi gula layam la, malayau.
အတွင်းလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲခန္ဓာအိမ်ထဲမှာလေတိုက်ခနေတယ်လို့ဖြစ်တတ်တယ်အစီပြည့်နေတယ်လို့ဖြစ်တတ်တယ်သင်ကြံမယ်ဟိုတို့မျိုးပဲနောက်တစ်ခုအပ္ပဒုထွက်သွားတဲ့လေနောက်ကိုလျှောက်ပြီးလိုက်မယ်ဆိုလို့ရှိရင်စိတ်ကလိုက်သွားမယ်ဆိုလို့ရှိရင်ဘာဖြစ်လဲသိဟာညှင့်သွားတတ်တယ်ဒါကြောင့်အာနာပါနလို့ခေါ်ဆိုအပ်တယ်ခုနက အာယုံကမ္မထံကပြင်ဘက်ကိုစိတ်ရောက်မသွားအောင်လို့ကြိုးစားဖို့လိုနေတယ်ဒီတော့ခေါင်းတို့ပခုံးတို့မှာသွားတော့ပြီးတဘုံစီလျှောက်ပုံနေတဲ့အခါကျတော့စိတ်ကပြင်ဘက်ထွက်မသွားဘူးလားထွက်နေပြီခဏခဏပြင်ဘက်ထွက်နေဒီသမာဓိဖြစ်ပါမလားမဖြစ်နိုင်ဘူးဒါကြောင့်အဲဒီပုံနဲ့စနစ်ကိုတော့အသုံးမပြုပါနဲ့နော်အသုံးမပြုဘဲနဲ့အဲဒီဝင်လေထွက်လေအာယုံပေါ်မှာဒါဘုန်းကကြိတ်ကနေရှင်းလောက်အထိဖြစ်စေ
ألي لو نيان يوزا كابي دواري أشين كاما يدو دي سنيكو لبيا ألي لو لو دي أبايح مالي تي تي دي نيان ما بسيكو كابي بوام يابو لوري فاجون ويدو دي مي تاكرا بطم مادو سامينا نيا كنا سيتين با تدي بيتا باري فوتا فوتا غادي بانا تدين تفيدا وفاوان دا ديوا فاوانا تنبي سدي Dina huda anto sabi sa wada abrekhe daba prima ni niwa wike na wike na gani daba Dua di lupan tada Bapyo le Huda photo gade bada tati sabi daba Wini twali tiya tiya tana le tati go thaywe Bawinda dewa bwamya ato nire bokuye tana nai tali Bawana anabana tati bawana kamathani tambi sati bizongye lana me ii Ti ti nire niya lima saitabhi Tadigo Tabido, Bamia Atoma, Di Bavanaga, Jesus, Eraja, Uniali Bonga, Uniali Bonga, Edilu, Bong Bongido, Atoni, Mesology, Di Bavana, Jesus, Hemla, Mabiso Hem. A terrible lightning, a billet lightning, Mesology of Jesomla, Mabiso Hem, Taja. You know that Andoza Visa, Wanda, Abrekidoa, a dream without a lile, Madezibane, a bean put without a lile, Madezibane. Madezi bane, Pema Desi bane, Pota, Poto Gadi bane, the day to be dawa, Lala Tini, near Tini, near Ligan, Tomido, Pago diamne, Lego, Denzia. Ari, Wada, call it Lego, Denzia, no? Ari, Lego, Desi, Vido, Bamia, Atoma, Lanin Bavana, Jizum, Lanin, so we don't deal with the debate, no? Ari, the debate, Yabe. Tini, Niagani, Lovido, a dream bagul as the young Madon, a bean bagul as the young Madon. Tinchu Tanin Muro Malula, Lunire. Gone as him yos in the Bacon as him yos in the Lille, Sim yos in it. Young of his in a Bunaga, Tiran here, Bimbago City, Yogora, Mohula, Hope. No? Tiran here, Bimbago City, Yog of his origin, Bavana Bizon, Lanagana, Mabizon, Namu, any Zigan Lady Guru, the Kubi de Gu, Lainabo, Luani. No? Erajo, Erigo, that he mere own lady like. That he mere own lady like in Gajaroma, Babina. The nigga Seminilla, Mavi Swindle. Don't be daytime killer. Sangaminilla, don't put meaning his hello. No? Meaning his hello, Mavi Solution, don't be daytime killer. Now you will look. Anabana, I your head, now you will look. Say, come here, Nivazi, don't say, Dinivazi, no? Bavana said, the Nivazi, Gunivazi, could take the book. The needing a daytime, no? Now you will look, Yanka, be Navy Swindle. Doji, but meaning laser. Meaning, not the Nai, no? The Nai law at him, he was a cubby, Dila Visa, the common cubby, or he broke his wallet, no? Okay, Davy and Dilo, you don't need to go, don't you need a blow, Jayam Lelo, me? The deem, yea, the day off? You do about, allow you to amle, the deem, yea, the day off. He's a guy with Gila, my solution, Yogi, do not go to Uga. The time that I dream of the diga, the Anabana called it Willy Twilly, Ayoham Yedivi, so in the Yetapo, Ludilla, Maluro. This is a good Gibi Jorama, no? Taja, Yetapo, Lures Raka, Anabana, Velo Bogota, Ludle, Anabana called it Willy Twilly, Ayoham, the diga, Mamere Bogota, Yetwea. The deem Yedo of his solution, Yetapo, Ludilla, Maluro. Papillo Yedwanian, eh? You don't, you don't, you don't. When they dwell, is with it. I only invite those thinking of gentlemen, you know. Can they say good hope with it? Do I need that? And if do I need that, he would go shut down you and do that. You have beat up. When they dwell, is with it. I only have that year. Gonzo and DCA and do that. You have beat up.
ဝေလေတွက်လေအာယုံနဲ့တတိကောင်းစွာဒီစေခြင်းအကျိုးဟာဒါလည်းရေတွက်တဲ့စနစ်ကိုအသုံးပြုနေတာဖြစ်တယ်တတိကကောင်းစွာဒီနေပြီဆိုလို့ရှိရင်ရေတွက်တဲ့စနစ်အသုံးပြုဖို့လိုသေးလားမလိုတော့ဘူးနော်အနာဘာနာကိုစအထုတ်တဲ့ပုဂ္ဂိုလ်များဘုံဖို့နောက်ပိုင်းနမိတ်ပေါ်တဲ့အပိုင်းမှာရောဂုအစအထုတ်တဲ့အပိုင်းမှာရောနှမျိုးလုံးမှာ အထုသဖြင့်ရေးတဲ့ကြည့်လိုက်နိုင်ရမယ်စီကံလေးကိုဝိသုဒ္ဓိမေအထက်ကဗထမအတွက်ဆောင်ရွက်နာနှစ်အခွန်းနဲ့ဆယ်နဲ့ရှစ်သာဘယေ 都到底不离干嘛，那没事干了。咱几天里的，为你脱离厉害了，你不离干嘛，那没时间的嘛呗，为嘛的？哎，你那没地方，不偏不嘞？你话我那多么那么，你话我那多么那的干的吧？阿阳阿尼那那老么多嘛嘞？阿阳阿尼那多比那老多来多，我那个人不孤独的，阿那不那个么他么好多，难讲多。哎，到底阿阳阿尼那那老么多要不是那个？别看嘛那路没了，那没过来的，看嘛不，那没冲过来的，看不着的，喏。 နလက္ခဏာတော်ပစ္စဝခေတ္တဗံလက္ခဏာအဖြစ်နဲ့သွားပြီးမသိညမနေလက္ခဏာကိုဒီကံဆရာတော်ကတဘာဝလက္ခဏာနဲ့တာမညာလက္ခဏာနှမျိုးလုံးဖွင့်ဆိုထားပါတယ်ဒီတော့တဘာဝလက္ခဏာဆိုတာကတော့ဒီနေရာမှာဝိနေထွက်လျက်တဘာဝလက္ခဏာဝိနေထွက်လျက်မှာဥစ္စေတော့ဗုဒ္ဓအဘိနိဗ္ဗာန်ဤရဆက်လျက်ဝါယောတ္တစွန့်ရင်တဘာဝတ္တတိလွန်ကဲ့နေတဲ့ယုတ်ကလတို့ရဲ့အပေါင်းစုတာဖြစ်အဲ့ဒီယုတ်ကလ
အဲ့ဒီဓာတ်ကြီးလေးပါတို့ရဲ့ကိုယ်ပိုင်သဘာဝလက္ခဏာလေးတွေကိုသွားပြီးနှလုံးမသွင်းပါနဲ့ဒါကသိအရေးကြီးတယ်ဘာဖြစ်လို့လဲဓာတ်ကိုသွားနှလုံးသွင်းလိုက်ရင်အာနာပါနကမ္မဋ္ဌာန်းမဟုတ်တော့ဘူးဓာတ်ကမ္မဋ္ဌာန်းဖြစ်သွားလိမ့်မယ်ဟောဒါလမ်းကွဲလေးပဲနောက်တစ်ခုသံမင်းညလက္ခဏာလည်းသွားပြီးနှလုံးမသွင်းနဲ့သံမင်းညလက္ခဏာဆိုတာကတော့ဥစ္စာလို့အဲ့ယုံနံပရမထတရားအလုံးနဲ့ထိုင်နေတဲ့အများဆိုင်လက္ခဏာကိုပြောတယ်အဲ့ဒါတွေကဘာလဲအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာယုတ်တရားမှာပဲဖြစ်ဖြစ်အနတ္တရားမှာပဲဖြစ်ဖြစ်ဣဇ္ဇတမှာပဲဖြစ်ဖြစ်ဗိဒ္ဓမှာပဲဖြစ်ဖြစ်အတိတ်မှာပဲဖြစ်ဖြစ်အနာဂတ်မှာပဲဖြစ်ဖြစ်ပိဿုပ္ပံမှာပဲဖြစ်ဖြစ်ဘယ်ယုံနံသင်္ခါရတရားမဆိုအကုန်လုံးအနိစ္စတရားပဲအကုန်လုံးဒုက္ခတရားအကုန်လုံးအနတ္တတရားအလုံးဖြစ်မြင်ပြည့်နေတဲ့အနိစ္စတရားသာမှန်တယ်ပြခြင်းပြခြင်းတန်ကြပြအနိစ္စခံနေရတဲ့ဒုက္ခတရားတော်မှန်တယ်မပျက်စီးပဲအကျိအခဲအခိုင်အမာအနှစ်သာရအဖြစ်တည်နေတဲ့အတ္တမရှိတဲ့အနတ္တတရားသာမှန်ကြတယ်မှန်ကြတဲ့အတွက်ကြောင့်အဲ့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့ဒီလက္ခဏာကြီး၃ပါးကိုယုံနာအလုံးသင်္ခါရတရားအလုံးနဲ့ဆိုင်နေတဲ့အတွက်ကြောင့်အများဆိုင်သံမြင်ညလက္ခဏာလို့ခေါ်ပါတယ်အဲ့ဒီသံမြင်ညလက္ခဏာကိုလည်းသွားပြီးနှလုံးမသွင်းပါနဲ့ဒီတော့ဒီသံမညလက္ခဏာကိုနှလုံးမသွင်းနေဆိုတာကတော့ဝင်လေဖြစ်ဖြစ်အနေအဆအထွက်လေဖြစ်ဖြစ်အနေအဆဒီလိုနှလုံးမသွင်းနေလို့ပြောတာပဲဒါပုံမှန်လေးလေးပြောရင်ပေါ့နော်ဒီနေ့ခက်ကညာတော့အဖြစ်နဲ့အဲ့ဒီပုံစံအဖြစ်နှလုံးသွင်းနေတဲ့ပုံကိုယ်လေးသိတယ်လို့သိချက်ဒါကြောင့်အထာနေနာတဏ္ဍမိတ်တနေဝဝဏ္ဏတော်မနတိကာတ္တဗန္ဒလက္ခဏာတော်ပစ္စဝခိတ္တဗံယောဂိတ္တောကောင်းကဒီနမိတ်ပေါ်လာပြီဆိုရင်ပေါ့ဒီနမိတ်ကိုအယောင်အနေနဲ့လဲနှလုံးမသွင်းပါနဲ့သဘာဝလက္ခဏာသံမညလက္ခဏာအဖြစ်နဲ့မစင်ညင်ပါနဲ့နှလုံးမသွင်းပါနဲ့။အော်ဘာဖြစ်လို့လဲ။ဒီအချိန်ခါကသဘာဝလက္ခဏာကိုနှလုံးသွင်းရမယ်အချိန်မဟုတ်ဘူး။သဘာဝလက္ခဏာကိုသွားနှလုံးသွင်းလိုက်ရင်ဓကမထံပြောင်းသွားပြီ။အာနာပါနကမထံမဟုတ်တော့ဘူး။သံမြင်ညာလက္ခဏာကိုနှလုံးသွင်းနေဆိုတာကလည်းအခုကယုံနာပရမတ်ကိုမဆိုင်သေးဘူး။နမရူပပရိစ္ဆေရဉာဏ်တော်မရသေးဘူး။ပြည့်စရာပရိကဉာဏ်လည်းမရသေးဘူး။မရသေးဘဲနဲ့သူကအနိစ္စဒုက္ခအနတ္တသွားရှုနေတော့ပရမတ်ကိုအနိစ္စဒုက္ခအနတ္တရှုတာမဟုတ်ဘဲနဲ့ပြဉ္ညာကိုအနိစ္စအနိစ္စဒုက္ခအနတ္တရှုသလိုဖြစ်နေတယ်။ကမထံ40တွေကိုပညာပရမခွဲရန်ချလိုက်တဲ့အချိန်ခါမှာဒီအာနာပါနကမ္မထံဒီပညာကိုအာယုံယူပြီးရှုပွားသုံးသပ်တဲ့ကမ္မထံစီရင်နေမှာပါဝင်ပါတယ်အာနာပါနပဋိဘာကနမိတ်လို့ခေါ်ဆိုအပ်တဲ့ပညာကိုအာယုံယူပြီးတော့ဒီဇန်ဒီကိုရအောင်ကြိုးစားအပ်ထားတဲ့ကမ္မထံပဲဒါနောက်အဆင့်ခြေပိုင်းမှာစင်းတော့ပရိက္ခမနမိတ်ဥက္ခနမိတ်ပဲနော်ဒါကြောင့်အဲ့ဒီနမိတ်လို့ခေါ်ဆိုအပ်တဲ့ပညာကိုအာယုံယူပြီးမှဒီဇန်ကရရှိတဲ့ကမ္မထံမျိုးဖြစ်တော့သံမြင်ညလက္ခဏာအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးခံတင်ပြီးရှုဖွားသုံးသပ်တတ်တဲ့နမိတ်မျိုးမဟုတ်ဘူး
လက္ခဏာရေးသုံးတာတင်းကြီးတော့ဘာလို့ရလဲအဲ့ဒီအာနာပါနကိုလေးကိုဖြန့်ဖန့်ပြီးတော့ဓာလိပါဆိုင်လာအားလုံးအမုံနေဖြစ်မယ်အမုံနေဖြစ်သွားတဲ့အချိန်ကကြတော့ဒီတမုံတမုံကိုဓာခွဲအမုံနဲ့အမုံနဲ့မှာပထဝီအာဘောဒေဇောဝါယောဟောနာခန္ဓာရတ္တဩဇာဆိုပြီးသဘောတရားချက်ကိုပါမယ်သိကြောင်ဖြစ်တယ်ခုနကပြောခဲ့ပြီးပြီဒီကဟရိယဝုဒ္ဓကိုပြီးတွင်နေတဲ့စေတ္တစေတ္တနေဒီအာနာပါနကိုဖြစ်စ
တစ်ခုမှာပန်းနေတဲ့ပထဝီဓာတ်ဓာတ်တန်ချင်းရိုက်ခတ်လိုက်တဲ့အချိန်မှာမဖြစ်လာလေ။ဟောအတန်ပေါ်လာ။အတန်တစ်ခုပေါင်းလိုက်တော့ကိုတတ္တနဝကကလလို့ခေါ်ပါတယ်။အဲ့ဒီတတ္တနဝကကလကလတစ်ခုတစ်ခုအတွင်းမှာဒီကိုမျိုးသောယုတ်တရားတွေကိုသတိတဲ့ကြပရမတ်သို့ဉာဏ်မြင့်ဆိုင်အောင်တက်ခွဲနိုင်ပြီဆိုရင်တော့အဲ့ဒီအချိန်ခါမှာအနိစ္စဒုက္ခအနတ္တကျွင့်ရင်လည်းရှုလို့တော့ညာကောင်းရနိုင်သေးတယ်။သို့တော့ညာကောင်းရနိုင်တယ်ဆိုတာကတော့နောက်ပိုင်းဝိပဿနာဘင်းကိုရည်ရွယ်ပြီးပြောတာပါနော်။အဲ့ဒီယုတ်တရားတွေကိုသိသိပြီလို့ရှိရင်နံတရားတွေကိုဆက်သိသိပြီးတော့နောက်ပိုင်းမှာပဂိဏကသင်္ခါရခေါ်တဲ့ယုတ်နံတွေကိုလည်းဆက်လက်သိသိရသေးတယ်။နမရူပပရိစ္ဆေဒဉာဏ်ရပြီတဲ့အချိန်ခါမှာပြစ္ဆေပရိကဉာဏ်ကူရ။အတိတ်နာကပြစ္ဆေမှာကာလသုံးပါးလုံးမှာအကြောင်းတရားအဆက်ဆက်အကျိုးတရားအဆက်ဆက်ကိုသိသိပြီးမှထိုယောဂီသူတော်ကောင်းကနောက်တစ်ဆင့်တက်ပြီးတော့ဒီယုတ်တရားဒီနံတရားဒီအကြောင်းတရားဒီအကျိုးတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတင်ပြီးဝိပဿနာရှုရမှာဖြစ်ပါတယ်နော်။ဒါကြောင့်အဲ့ဒီလိုအစဉ်စဉ်သွားရမယ့်လုပ်ငန်းခွင်မှာယုတ်နံကိုပရမတ်တော်မြင်အောင်ရှုလို့မရသေးတဲ့ယောဂီသူတော်ကောင်းကဒီနမိတ်ကလေးပေါ်လာတာနဲ့ပဲဒီနမိတ်ကိုဖြစ်ပြသွားပြီးရှုခဲ့မယ်ဆိုရင်တော့လမ်းလွဲသွားပြီဒါကြောင့်မရှုပါနဲ့ဆိုပြီးတော့သူကနိဗ္ဗိထားနော်ဒါကအာနာပါနကိုအထုံးမဲ့ပုဂ္ဂိုလ်ကြိုတင်သိထားရမယ်အရေးအကြီးဆုံးစည်းကမ်းတစ်ခုဖြစ်ဧဝံကန္နာယမနတိကတ္တဝအနုဘန္ဒနာယမနတိကတ္တဗံအနုဘန္ဒနာနိနံပါတ်2ကိုနံပါတ်1ကရဏာနိရွတ်တဲ့နိကိုကျွံလွန်တဲ့ပုဂ္ဂိုလ်နံပါတ်2အနုဘန္ဒနာနိကိုကျွံရအနုဘန္ဒနာဆိုတာကတော့ဝင်လေထွက်လေကိုအစအစင်လိုက်ပြီးတော့တတိကတ်နေအောင်ရှုတဲ့စနစ်ပဲရွတ်တဲ့စနစ်ကိုခောက်ထားလိုက်ပြီးတော့တတိနဲ့အမြဲမပြဝင်လေထွက်လေတို့ကိုအစင်လိုက်နေခြင်းကိုအနုဘန္ဒနာလို့ခေါ်တယ်အစအလယ်အဆုံးတွေကိုအစင်လိုက်နေတာကိုပြောနေတာတော့မဟုတ်ဘူးတဲ့နော်ဘာပြောတာလဲအစဉ်လိုက်တယ်အစဉ်လိုက်တယ်ဆိုတဲ့ဥစ္စာကဝင်လေထွက်လေတို့ရဲ့အစအလယ်အဆုံးကိုအစဉ်တစိုက်လိုက်နေဖို့ကိုပြောနေတာမဟုတ်ဘူးထွက်လေရဲ့အစကချက်အလယ်ကအရင်ချက်အဆုံးကနာတိဖြာအဲ့ဒီကိုအစဉ်လိုက်ရမယ်လို့ပြောနေတာမဟုတ်ဘူးနော်နောက်တစ်ခုဝင်လေမှာဆိုလို့ရှိရင်အစကနာတိဖြာအလယ်ကအရင်ချက်အဆုံးကချက်ချက်ကနေပြီးတော့ယင်ချက်ယင်ချက်ကနေနာတိပြနာတိပြကနေယင်ချက်ယင်ချက်ကနေချက်အဲ့ဒီလိုအစဉ်တစက်လျှောက်ပြီးလိုက်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဒီဘာဖြစ်လဲပြန့်လွင့်သွားပြီပြန့်လွင့်နေတဲ့ဒီထိုစိတ်ဒီပူပန်ခြင်းပူပန်ခြင်းနဲ့လည်းတကွဖြစ်တယ်အာနာပါနကမ္မဋ္ဌာန်းကိုနှလုံးသွင်းမှုအတွက်လှုပ်ရှားခြင်းကလည်းဖြစ်နေတယ်စိတ်တက်တည်းလှုပ်ရှားနေတယ်မခိုင်းဘူးဒါကြောင့်ဥစ္စံတို့ဝင်လေကိုအစဉ်တစိုက်လိုက်ပြီးတော့ one by eight ရှုရမလားမရှုရဘူးလားမရှုရဘူးအာဏဘာနာကမ္မထံကိုရှုကျင်နေဆိုရင်နော် one by six အထိလိုက်ပြီးရှုရမလားမရှုရဘူးလားမရှုရဘူးယင်ချိန်မှလည်းစိတ်ထားပြီးရှုရမလားမရှုရဘူးလားမရှုရဘူးစိတ်ကဘယ်မှာတန်ထားရမလဲနာတိပြတော့ဖို့အထက်နှုတ်ခမ်းပြထိတဲ့နေရာလေးမှာတန်စိတ်ကထားရမယ်အဲ့ဒီတော့နာတိပြကနေရင်ချက်ရင်ချက်ကနေချက်ချက်ကနေရင်ချက်ရင်ချက်ကနေနှရီးပြအဲ့ဒီလိုခောက်တုခောက်ပြန်သွားနေပြီဆိုရင်စိတ်ကအတွင်းအပြင်ပြန့်ပြန့်လွင့်နေတဲ့စိတ်ကဘာဖြစ်မလဲပူပန်လာလိမ့်မယ်နောက်တုံ့လှုပ်မှုလည်းဖြစ်ပေါ်လာလိမ့်မယ်အဲ့ဒီပုံစံနဲ့ပတ်သက်ပြီးတော့ဘယ်လိုခေါ်ကြချက်ရှိသလဲဆိုတော့စိတ်တွေလည်းပူပန်လာလိမ့်မယ်ကိုယ်ရောစိတ်ကောပူပန်လာလိမ့်မယ်တုံ့လှုပ်လာလိမ့်မယ်အပြင်ကိုတောက်လျှောက်ကြောက်ပြီးလိုက်မယ်ဆိုလို့ရှိရင်လည်းမဖြစ်မလဲထွက်လေအပြင်ထွက်ရင်ထွက်တဲ့လောက်တောက်လျှောက်ကြောက်ပြီးလိုက်နေမယ်ဆိုလို့ရှိရင်စိတ်ဓာတ်ဒီတုံ့လှုပ်သွားလိမ့်ကိုယ်တွေလည်းပူပန်သွားမယ်စိတ်တွေလည်းပူပန်သွားမယ်တုံ့လှုပ်ခြောက်ခြားမှုတွေလည်းဖြစ်ပေါ်လာလိမ့်မယ်ဆိုပြီးတော့ပဋိသင်္မိတာမဲ့ပါဠိတော်ကြီးမှာဟောထားတယ်ဒါကြောင့်ဥစ္စေတော့အာနာပါနကမ္မထံစီးပြမယ်ဆိုလို့ရှိရင်
အပြင်းလဲလိုက်ရမလားမလိုက်ရဘူးတနည်းအားဖြင့်ပြောရင်ပေါ့လေနမိတ်ကစားရမလားနမိတ်မကစားရဘူးဝိသုဒိမေအထက်ကထမ္မထမ္မထဆမေနတရားကိုမှာနော်နမိတ်ကိုတို့ဘောအောင်ပြုတဲ့နဲ့ကမ္မထံကမ္မထံဆမေနတရားရှိတရားကိုပေါ့နော်နမိတ်ကိုတို့ဘောအောင်ပြုလို့တဲ့နဲ့ကမ္မထံ တို့ဘောအောင်မပြုတ်လို့တဲ့ကမ္မထံညာကိုခွဲထမ်းချပြီးတော့ဝေဖန်ပြထားပါတယ်နော်အဲ့တော့နမိတ်ကိုတို့ဘောအောင်မလုပ်တဲ့ကမ္မထံနေထဲမှာအာနာပါနကမ္မထံလည်းပါတယ်ပါတဲ့အတွက်ဘာကြောင့်ဒီနမိတ်ကိုတို့ဘောအောင်မလုပ်ရမလဲဆိုတာကိုအထက်ကရဆရာတော်ကအကြောင်းပြထားတယ်အာနာပါနကလေးကိုအာယုံယူရှုနေရှုနေတော့ဒီနမိတ်ကိုတို့အောင်လုပ်ရင်လေးတွေသာတို့ဘောလာမယ်ဒီကမ္မထံကိုကြည့်လိုက်မယ်ဆိုလို့ချင်း အဲ့ဒီလေတွေတို့ဘောလာပြီဆိုလို့ချင်းဒီလေတွေဟာဘယ်လောက်ထိများတယ်ဆိုတော့အယက်ဒေသဖြင့်ဒီလေကိုပိုင်းခြားထားမှုဆိုတာမရှိနိုင်ဘူးလားရှိနိုင်တယ်စိတ်ကပြန့်သွားပြီနော်လေကိုတို့ဘောအောင်လုပ်တယ်ဆိုတော့ဥစ္စေလို့အာနာပါနကမ္မထံကိုဒီမှာဩဃာတအနေနဲ့ပိုင်းခြားထားတယ်ဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖုဒ္ဓဌာနလို့ခေါ်ဆိုအပ်တဲ့ဓိယဌာနမှာတော့ဒီအာနာပါနကမ္မထံစည်းကမ်းရ
ကိုယ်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 
မလောက်ရဘူးဆိုပြီးတော့ဒီလိုသတ်မှတ်ပေးထားပါတယ်။ဒါကြောင့်ဒီသတ်မှတ်ချက်အရာဆိုလို့ရှိရင်တော့ဦးဇင်းတို့အပြင်ကိုဒီနမိတ်ကြောင်းကိုလွတ်နေတဲ့လုပ်ငန်းရပ်တွေပြုလုပ်ကောင်းလားမလုပ်ကောင်းနမိတ်ကြောင်းကိုတိုးအောင်ပေါ့အောင်မလုပ်ရအောင်နော်ကဲဒီတော့နမိတ်ကြောင်းတိုးအောင်မလုပ်ရဘဲနဲ့ဒီကမ္မထံကိုပွားများအထောက်အပံ့ဆိုလို့ရှိရင်တော့ဖြည့်တဲ့နေရာလေးမှလည်းစိတ်ထားစိတ်ထားပြီးတဲ့အချိန်ခါကျတော့ယောဂီသူတော်ကောင်းကဘာဖြစ်လဲဝိလိထွက်လေတို့ရဲ့အစအလယ်အဆုံးလို့ခေါ်ဆိုအပ်တဲ့ဖြစ်တိုင်းယဉ်ကျေးနာတိပြနာတိပြယဉ်ကျေးဖြစ်တိုင်းဒီလိုအစဉ်တစိုက်လိုက်တဲ့လုပ်ငန်းကိုတော့မလုပ်ပါနဲ့နော်မလုပ်ဘဲနဲ့ဖြည့်တဲ့နေရာမှသာစိတ်ထားရမယ်ဖြစ်တဲ့နေရာလေးမှာစိတ်ထားပြီးတဲ့အခါကျတော့ဘာဖြစ်လဲပထမရေတွက်တဲ့စနစ်ကိုလေ့ကျင့်တတိကကတ်သွားပြီဆိုလို့ရှိရင်တော့ပါဠိတော်ဤကဘာလို့ရမလဲဒီကံဝါအတ္တတန္တောဒီကံအတ္တတမိတိပါဇာနာတိရတံဝါအတ္တတန္တောဒီကံဝါပတ္တတန္တောဒီကံပတ္တတမိတိပါဇာနာတိရတံဝါအတ္တတန္တောရတံအတ္တတမိတိပါဇာနာတိရတံဝါပတ္တတန္တောရတံပတ္တတမိတိပါဇာနာတိရှင်ရင်ဝင်လေထွက်လေရှင်ရင်ရှိတယ်လို့သိပါတို့ရင်တို့တယ်လို့သိပါဒါလည်းအထက္ခရဏိယအနုဘန္နနာနိလို့ခေါ်ပါလဲပါဠိတော်ကတော့အရှိအတူပဲအဲ့ဒီအရှိအတူမှာတတိကလိုက်လို့မြဲသွားရင်နမိတ်ပေါ်တတ်မပေါ်ဘူးဆိုလို့ရှိရင်လည်းဘာလုပ်မလဲအစအလယ်အဆုံးသိအောင်ကြိုးစားမယ်အဲ့ဒီအစအလယ်အဆုံးသိနှာတိပြရင်ကျိုက်ဖြစ်ဆိုတဲ့အစအလယ်အဆုံးမဟုတ်ဘူးဝင်လေထွက်လေထိတဲ့နေရာမှာဝင်လေလေးစဖြစ်တဲ့အချိန်ကနေစပြီးဆုံးတဲ့အထိဖက်လေစဖြစ်တဲ့အချိန်ကနေဆုံးတဲ့အထိဖြည့်တဲ့နေရာမှာသာစိတ်ဆက်ပြီးရှုဖို့ပြောနေတယ်နော်အဲကြောင့်အဲ့ဒီအရှိရဲ့အတူရဲ့အစအလယ်အဆုံးရဲ့အဲ့ဒီသုံးခုကိုအထက်ကရာကအနုဘန္နနာနီဆိုပြီးတော့ပေါင်းပြောထားတယ်နော်ဒါကြောင့်အဲ့ဒီအနုဘန္နနာနီကိုနှလုံးသွင်းရမယ်နှလုံးသွင်းတဲ့အချိန်ခါမှာဂရဏာနီအနုဘန္နနာနီကနနာနုဗန္ဒနာဝသေနာဝိယဟိဖုဒနာနိသဗ္ဗနာနိဆိုပြီးတော့နောက်တစ်နည်းရှိတယ်။အဲအနုဗန္ဒနာနိပြီလို့ရှိရင်တော့ယောဂီသူတော်ကောင်းကခုနကဖုဒနာနိနဲ့သဗ္ဗနာနိကိုပြောင်းရမယ်သဘောတော့ရှိတယ်။သို့တော့ဖုဒနာနဲ့သဗ္ဗနာမှာသီးသန့်နှလုံးသွင်းနည်းမရှိဘူး။ဖုဒနာဆိုတာကခုနကကနနာနိကိုပဲအသုံးပြုသည်ဖြစ်စေအနုဗန္ဒနာနိကိုအသုံးပြုသည်ပဲဖြစ်စေကနနာနိကရည်တွက်တဲ့နည်းအနုဗန္ဒနာနိကအစင်လိုက်တဲ့အနည်းဘာတွေလဲခြေရာဒူရာအစအလဲအဆုံးသုံးခုပေါ့နော်အဲ့ဒီအနုဘန္ဒနာနည်းနဲ့ဒီကန္နာနည်းအနုဘန္ဒနာနည်းနှစ်နည်းကိုအားထုတ်တဲ့နေရာမှာ
Pota, Pota, Tani, you are Banakan and Doganayasa, Putnayasa, Nadi Grodi. Peter Nialima, the Yedraloje, Grena Nigole, don't you need it, Putna Nigole, don't you need it. Yedra Nizine go, call it, the name Yedwaneka. Copy the Kajara, a new banana Nigo, don't you, Veniama Domamle, Peter Niama, a don't you, Taja, a new banana Nigo, a don't challenge, Putna Nile, John Wimdaura, when what? Okay, I know banana ni maga, a sheer, a doye, a za a lay song ya dongu bani de a doye, a dongu. You bang gay man, no make for that. For no make mammy miga. Mamma say, when you was a gabby, tan and gallo. You know me, the brigama, no me, oga, no me, brigama, no me, corre, no me, the essence of young woman. Brigama, no mega, Melonile, Nigo young, get at that. Oga, no me, so ye. Wagwan sign, saying that you so need a day, I sign you low. But if I got no make that up, delay, talk about worry. Every name they call it, I think, come at the name of my Bavana Singa. Young be got Wabi, the 99 that is in Gatwa, he can come and sang up for. No? Taja, a new banana Nima go got Zambomala Hemla, Polanine. Polanine, a new banana Nigale, Bema, a don't tie a manelo me, Pia Niamada, a don't tie my pinto, Pudana Nile, a young woman dog, when what? Zambo Lagelosia, Tabana Nile, a young woman dog, when Wabi, Taja. A new banana need the Google. Here any amma song beetle, a new banana nego, you got on the cane. A new banana near Pudna near Tabana near need don't go so far. No? Eddie song go up on go, take it as Myama, Panepia, Hallelu, me. Bengula, Dowari, Gubama, Bengula, Ugama. Bingula Bamaru, Dowari Go Bamaru Gagazu Bamazu, Ubama, don't go be a balido at the Gram Yama, Yoga Taba, eh? No? I know. Shubabon isn't in it, Ubama, don't go live, Yoga Tata, the Ubama leading the Gabi, joined at the Bobo Bob, no? Then number day, Bingula Bamazraga, Ba Ubama, let's say, do so Ubama, Nasson, Nasson. Naso Ubamaga, Velulasura Naso Maduga, the leader is here, no? Two ancient money, two Galis Nauga, Bakaboma, Tepido, Tangido, Bakasini, Bakasini Rago Nasonga, Tangrama, me Tangido, Bakas, Joe, Swabi, Lueni, the Gaidil, Lueni, Machin, Galibaket, no? Galibaket, Lueni, Luigi Bakabal, Luigi da Pimaga, huh? The Gaidima Slangi, the pony of Pay. Taga Ubama Zagaya Nason Zoraga or Dinyama Yaja Kligar or Neneli Zagari Miani Mazulun the Dubare Ubama, no? You know, Paket Dindrain, Paket Chima, Dindrain Yima, Time Bido, Paket Jogo, Lovini, eh? Lovini, Jinkama, you Paket Jinja Kliba, Jimya Janet, Lothar Paket. Any Yamjana looked at it, but I got dwell with Lucian, Twilight, Lalak Chin, Hover Dwalai, Eva Dwalai, no? Eva Janalai, Hover Dwalai, Hover Gani, Eva Janalai, Hover Dwalai, Eric Dwalai Lalak Chin. Chin it, you became no Yinjay, no pet, Hover Azon, Hover Dwani Azon, Eva Dwani Azon. Eric Azon Nagugu, Neon, Hover Goberti Yoga, Eva Goberti Yoga, Dinga Songa, Living Ginizia, Malu. Dangle would hang me on Dangy Mabe. Time beat of Bakago, Lenny, Dibaka, Bebet, Dwarf, Hobet, Dwarf, and Dumadilla. See needed. Debo Adre, Lady, Jonja, Javara, Sanjia, Ludilla, Maluro, who, Eri Ubama, Diamond, no? Nadivia, Lobo, attend no Kamja. No Kamja, so that dying labor, she dying labor. Yogi Hangale, Wayne Twelly Guru, Shubi, Shure can come out, see the Nyalima, quickly cut her. The delay, cut her. Cut her, Vido. Dile Lego, shoe like that, can come up. Dile Wendy Dagole, see. Tadaragole, see. Willie as that a less on the Madula, see. Tully as that a less on the Madula, see. But Ama as he do, Dudiaga, but Amaga as he, Dudiaga, Ado, Daddy Ajaro, as that a less of a golden deal. Lida, Vagan is on deal, Dilelo, me, Gunaga. Willie Twelly, look, cause who added the deer, she had tangible, no?
အဲ့ဒီခြေတိုင်လေးမှာစောင့်ခံပြီးတော့ကြည့်နေတဲ့အတွက်ကြောင့်ဒီဝင်လေထွက်လေတို့ရဲ့အစနဲ့အဆုံးကိုသူကအကုန်လုံးသိနေခြင်းဖြစ်တယ်။အဲ့ဒီလိုသိနေတဲ့အချိန်ကကြတော့ဝင်လေထွက်လေကိုအစဉ်တစိုက်လိုက်ပြီးရှုတယ်ဆိုတဲ့လုပ်ငန်းရည်ဒီဘယ်လိုလုပ်ငန်းလဲလို့မေးရင်ဖြစ်တဲ့နေရာကနေစောင့်ကြည့်တယ်လုပ်ငန်း။ဝင်လေထွက်လေထိမှုထင်ရှားရနှာတိပြတော့မဟုတ်အဲ့နှုတ်ခမ်းပြား
ကိုဝင်လေထွက်လေကိုအစဉ်တစိုက်လိုက်ပြီးရှုနေတဲ့နိစနေလို့ခေါ်ပါတယ်နော်ဒါကြောင့်သတိလေးနဲ့အစဉ်တစိုက်ဒီထိတဲ့နေရာမှာထားပြီးတော့ချုပ်ပွားသုံးတာခက်လို့ရှိရင်ဝင်လေထွက်လေရဲ့အစအလဲအစုံကိုအကုန်လုံးသိအောင်ဆိုတဲ့ကြောင့်ကြပြပါရတယ်ပြုတ်ပြီးလို့လို့ဒီလားမလို့တော့ကြောင့်ကြပြပါရမပြုတ်ဝင်မဲ့လို့တတိကမြဲလာပြီးဆိုလို့ရှိရင်ဝင်လေထွက်လေရဲ့အစအလဲအစုံအကုန်လုံးမသိနိုင်
တကယ်သောဥပမာလေးတစ်ခုပေါ်ပြခြင်းနဲ့တကားကိုစောင့်နေတဲ့မြို့တကားကိုစောင့်နေတဲ့ပုဂ္ဂိုလ်တူယောက်ျားတူကနော်သူ့ရဲ့တောင်းကဘာဖြစ်လဲမြို့ရဲ့အတွင်းမှာရှိနေတဲ့ပုဂ္ဂိုလ်တွေမြို့ပြင်ဘက်မှာရှိနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကိုသင်္ကဘယ်လိုပုဂ္ဂိုလ်လဲသင်္ကဘယ်ကလာတယ်ဘယ်ကိုသွားမှလဲတဲ့လက်ထဲမှာဘာတွေပါတယ်လို့လိုက်ပြီးတော့စူးစမ်းဆင်ခြင်နေဖို့လိုသေးလားမလိုဘူးမြို့ပြင်ဘက်မှာရှိနေတဲ့ပုဂ္ဂိုလ်လဲသူ့တောင်းမဟုတ်ဘူးမြို့အတွင်းမှာရှိနေတဲ့ပုဂ္ဂိုလ်တွေလဲသူ့တောင်းမဟုတ်ဘူးသူတောင်းကပဲလို့လေနာဟိတတဒီပါရဒွါရပတ္တံဒွါရပတ္တံယေဝပတ္တဝိမန္တတိတကားကိုရောက်လာရင်ရောက်လာတဲ့ပုဂ္ဂိုလ်သဘောသားနဲ့သူကသူ့ဆန်းဆုံးဆန်းလေးလာရဒါကသူတောင်းဝင်ပဲတကားရဲ့ပြင်ပဲတကားရဲ့အတွင်းဒီနှစ်ခုမှရှိနေတဲ့ပုဂ္ဂိုလ်တွေကိုလိုက်ပြီးတော့သူ့ဆန်းဆင်ခြင်ဆုံးဖြတ်နေဖို့သူလိုသေးလားမလိုဘူးဆုံးဆန်းရေးထောက်လိုက်ရင်လို့ကိုမလိုဘူးသူ့ရဲ့တောင်းကတကားကိုရောက်လာတိုင်းရောက်လာတိုင်းပုဂ္ဂိုလ်တွေကိုဆုံးဆန်းဖို့သာလိုတယ်နော်အတွင်းဝင်သွားတဲ့လေတွေဟာလည်းသူ့တောင်းမဟုတ်ဘူးအပြင်ထွက်သွားတဲ့လေတွေဟာလည်းသူ့ရဲ့တောင်းမဟုတ်ဘူးသူ့တောင်းကဘာလဲဝင်နေထွက်လေထိမှုထင်ရှားရနှာတိပြသုံးဖို့အထက်နှုတ်ခမ်းပြအဲ့ဒီမှာဆက်ရောက်လာတဲ့လေတွေကိုရှုပ်ပွားသုံးသပ်ဖို့ဒါလင်သူ့ရဲ့တောင်းဖြစ်တယ်ထိမှုထင်ရှားရနာတိပြနှုတ်ခမ်းပြကနေအထက်ဘက်ဝင်သွားတဲ့လေတွေဟာလည်းသူ့ရှုပ်ပွားသုံးသပ်ဖို့တောင်းမဟုတ်ဘူးနာတိမြတ်နှုတ်ခမ်းပြရဲ့ပြင်ဘက်ကိုရောက်ရှိသွားတဲ့လေတွေဟာလည်းသူချူပွားသုံးတယ်မယ်တောင်းဝမဟုတ်ဘူးလက်ထိတဲ့လေလေးတည်သားလည်းသူရဲ့တောင်းဝဖြစ်ဒါကြောင့်အဲ့ဒီလက်ထိတဲ့လေလေးကိုသာချူပွားသုံးတဲ့ပုံစံကိုထင်ရှားအောင်ဒီတကားသောဥပမာနဲ့ပေါ်ပြတယ်နောက်တစ်ခုကက္ကစုပမာလွှာသောဥပမာလွာသောဥပမာနဲ့ပတ်သက်ပြီးတော့ဟောပဋိသင်္ဓိတာမဲ့ပါဠိတော်ကြီးမှာဟောထားပါတယ်နော်။နာတိပြသုံးဖို့နှုတ်ခမ်းပြလို့ခေါ်ဆိုအပ်တဲ့နမိတ်ကတစ်ခုဝင်လေတစ်ခုထွက်လေတစ်ခုပေါင်းလိုက်တော့ဘယ်နှခုလဲ။သုံးခု။နမိတ်ကဝင်လေရဲ့ထွက်လေရဲ့နော်။အဲ့ဒီသုံးခုသည်စိတ်တစ်ခုသည်ဤအာယုံတစ်ခုသည်သောစိတ်ရဲ့အာယုံမဟုတ်ဘူး။အချင်းကွာချမ်းနေနော်။ဝင်လေဖြစ်တဲ့အချိန်ကမှထွက်လေမဖြစ်ဘူးထွက်လေဖြစ်နေတဲ့အချိန်ကမှဝင်လေမဖြစ်ဘူးဝင်လေဖြစ်တဲ့အချိန်ကမှဝင်လေသိတဲ့စိတ်ဖြစ်မှာပေါ့ထွက်လေသိတဲ့အချိန်ကမှထွက်လေသိတဲ့စိတ်တွေအချိန်မျိုးဆိုဖြစ်တာတခုနည်းသောစိတ်ရဲ့အာယုံတော့မဟုတ်ကြဘူးဘာဖြစ်လို့လဲဒီအာယုံတွေကအချိန်ကြီးကွာဟနေလို့နော်အာယုံကတခုပြီးမှတခုဖြစ်နေလို့နော်အဲဒီတော့အာယုံမဟုတ်ခဲ့ဘူးဆိုလို့ရှိရင်ဒီသုံးပါးကုန်သောတရားတွေကိုဘယ်လိုလုပ်ပြီးတော့သိမှုဟာဘယ်လိုလုပ်ဖြစ်နိုင်မလဲစိတ်မပြတ်လည်မှုလည်းဘယ်လိုလုပ်ဖြစ်မလဲဗရဏလည်းဘယ်လိုဗရဏခေါ်တဲ့လုံလဝရိယဟာလည်းဘယ်လိုထင်ရှားနိုင်မလဲဘယောကလုံလဘယောကဘာဝနာကိုပြည့်စည်စေနိုင်တဲ့နော်ဘာဝနာကိုမပြတ်ရှင်းစေမှုဘယောကလုံလဘယောကဟာလည်းဘယ်လိုပြည့်စည်နိုင်မလဲလောကီလောကုတ္တရာလို့ခေါ်ဆိုအပ်တဲ့မေညာဘုံညာနိဗ္ဗာန်ခေါ်ဆိုအပ်တဲ့ဇံမေညာဘုံညာနိဗ္ဗာန်ခေါ်ဆိုအပ်တဲ့တရားတူတရားမြတ်တွေကိုဘယ်ဘုံဘဝံဗန္ဒီလအဖြစ်ရရှိနိုင်မလဲအမေးစရာဖြစ်လာတယ်နော်ပြန်ပြီးတော့ဖြေထားတယ်မင်းတုံးကိုလွှတ်နဲ့တိုက်ပြီးတော့ဖြတ်နေတဲ့ယောက်ျားသူ့ရဲ့တတိနီလွှတ်သွားတဲ့ကတင်းတုံးကိုထီတိုင်းထီတိုင်းလွာလွာထိနေတဲ့တေတုံးပေါ်မှာစိတ်ကကတ်နေနော်
Hobat doan ni dek luar doan, tiap doan ni dek luar doan, nelayan mertahu. Lati dek luar doan gurau tu ka, dek doh mal lati ni dek luar doan gurau, tadi dah tarik, no? Hobat go, dek doh go jawi hobat tu doan, dek doh go jawi mimi dek lati dek di luar doan itu tu mesti dah la, mesti dah le mukur, no? Ari lo mesti bemelo, hobat doan luar, tiap doan luar go mesti dah ram mukur di ni dek. Beniaga ni tu ka sah di dek lo, me, dek doh go lati dek niaga sah di dek. Ilo, sihir le sihir, tuin le tuin. Hobe go sihir tuin le tuar le tuin. Turu tuin le tuar le tuin. Mimi be go sihir bian lai le sihir bian lai ni le tuin. Turu bian lai le turu bian lai le tuin. Tuiro ni le, mati ram, hobe no. Ari lo, apa le? Badan insan go percaya huria di le binaya di percaya ini. Ini ni ada dua jawab. Di dekau percaya, so dek lomla beri ala macam siapa la, macam ni. Bayar kencan dekau percaya kerja goli dari di sini. Dekau percaya ni dek lomhan ya goli di sini. Widen kencan asal dek percaya kencan tu, ajaru goli adik kencan di ya si ini. Mimi lola ni dek. Tahun bi tahun sebab mimi depan percaya sebab ajaru di lom ya ni mula, ya ni, no? Tidong sebab mimi depan percaya. Percaya ni lagi dek kerja lor. Kacang kencing, jadi om yang dua biji lagi. Mimi lola down dan ni dek, down ni dek. Abang main apa sih? Mian ni muka, mian ni kencing mana? Di luar tu muka. Dek down mah ayam segi lo. Dek down seraga, mana ka? Wenit wenit ti dek mian ni tu lepo, no? Hari dek down mah lati ni dek, luar luar kau juga ti. Dek down kau jawi dua dek. Kebet di bawah kau jawi luar bi dua ni dek, luar luar ni kau juga segi ti ni lah. Hoho. Then don't want Latin need a lot of good and say give me the Lord for the long and yago you look at it at me me look at it a jury busy do it Taka Ubama no okay yet had a got the maybe we back in the gate of your Ubani bandana you made down yet had a gaza danda you know other that but that you need any of my letter that they don't need a banana do that Ubani bandana you may look also at it not even don't hope no come here Anak mana wujud tuan ni? Cuba duduk ni deh, tadi ye, kau cia, jangan lo kosong aje. Nadi biar, lomoh, aten lo kamyan deh, dure. Tadi dong ni, nadi biar, lomoh, aten lo kamyan deh, dure. Luar luar ini mana dure? Wujud tuan ini, tujuan. Ya taro ke pouda ka gaza dan nana wade na puri dada tadi ubati dah hodi na agadi waga gaza dan di mana di kerodi. Na agada wagada wagaga sa danda awidi da hundi. Kile me soye, no? De douma la bi ti ni de loadwari. Eri loadwari go ti biro. Dadi ga chini de. Wenai dwe den chi de loadwari go nalo madwe mo. Nalau madu memenuh, wen itu ni dek, luar tuan itu mesti dah la. La ni dek, tuan ni dek, luar tuan itu mesti dah la, mesti dah le, bahu. Ima luar tuan sura kapal le, wen le, tuan le. Tiada ni ni jangan sih sih jom eh. Dan tuan ni dua ni dek, nadi biar tuh, suka jom eh, sih dah le. Nadi biar pun suka tu, no? Dan tuan ni dua ni dek, di nadi biar ni masih kat, dah le biar, kahjar. Luar ni dua ni, wen leh dua leh ni, si ni lah, si dah gua mesti ura, si. Wen dua ral eh, si. Dua ni ral eh, si. Luar ral eh, si le, dua ral eh, si. Atel lagi ni buat lo di lah, malu bu. Atel lagi maji bu, malu di wen leh dua leh gua tu mesti ura, si. Jin leh si ral eh, mesti ura, si. Jo in leh dua ral eh, mesti ura, si. Atas song ni mesti naik muka, si naik ni, ayam balik doni dong je wen lah, no? Di ni ni, hari bonda ni me, di ni ada badan yang sampai nyaya di, wilayah dua lego, ayam yunir anak bana tadi, bawa nalungan ya go juga aduh muguri ale masih pula, sini le, bayang insa dari di, anak bana bawa naga siapa pun, luna bayoga guna biji sebuk masih naik pula, sini, wilayah tak madi kesedi, zansure, tempat apa yang zansure dia tu. Wibawa na bayi yau lain le, menyampunya ni bahasa dia tu dia mian le, mian he mula, mian he ni, no?
Iwa mewa beguna tinggal kewa muka nama dewa tadi ubat sebut dewa ni dino hodi saja lalu be yahanoha nadi biadu ho aje no kamja sura nama klima tadi thabi lo thaini le tadi leka bi thaini le na agnewa ada ada pada di mana di kerodi welare le kedua le lego nalo madewu madewu melo naza agnewa ada ada pada ada awidi dahodi When do I let it go like my gibu, Toda, let it go like my gibi mellow? When it turn it, let it go up, Madiba Sidra? Mashibu did it, no? But then is a binaya dibiogan Santa, did we did that, Madikisadi? Anabana bound a gamatango, Josa Atonid, Lona Uriya, let Pinsha did it. Josa Atomu, Lona, Bayogale, Bayoga could have visited it. Zan, don't hope many of Ponya Niba so that Yadu Yamakula Yaki came by there. Tagara Uzano, Slava Ugoma, as in London woman, no? Taja, any needs in it, a yak. Slava Ugoma Gara Uzano. Will it really be up to that Nadi Gadomo, no Kamja di Banet Dule, they don't do it. Will it really be Banet Dule, they don't go die needed, Luane, do it. Yogi Bogoga, they don't niaga, they don't be a bago dia, male. Luane do that when they tell you go dia. They don't do that, Nadivia don't have no camja, attend no camjaga, they don't be a Luane do that when they tell you go dia. Anyway, did it by ma. They don't go for bed, your lord at law, you beg with your be lad at law, and it's not Kulongo Magine. They don't tear any yama. They don't at law, tear any yaga, they say, you know. They don't go tea needed, Niaga, that's a big dog with Diva. And la do it. They don't do it. Nadivia don't, no camja. Any man lavi tea needed, Lego da Diva, a tegule like Magina, a jingle like Magina. Any logite a comma, the diga, yella login, Bago Jamamle, a she, a do, the young set you are. No? She only did the Majuzan, do only did the Majuzan. ยินเลยชื่อได้ได้ถ้าตีนิบาสิโตยินเลยโตได้ได้ถ้าตีนิบาสิโตตัวดินิยามตะดิเปยะเมอะเฉกกะวินเลกะชินพี่แล้วถั่วเลกะโตเมซอยินทุบกุนอกเปลละนันตะถั่วเลกะมะบีชินนิเมวินเลกะโตนิเมซะโลจินเลยทุบกุดิชื่อกุไงกว่าตะเนาะถ้าจังวินเลเนี่ยถั่วเลกุก็ใส่กุคันเอทะบีเหมี่ยวอ๋องชูอ่ะไอ้หลอชูได้เฉิงไปมาชินยินเลยชีตะหลอตีนิบาสิโตยินเลยโตตะหลอ ตีนิบาสิโหลดีโหลตัดมาทาไอ้ตัดมาเฉยไข่เนี่ยได้ไอ้เฉิงอาการมันไม่พอจริงแล้วพอได้เยดรอจาจาอัดโหลดีไอ้เจโดมาแล้วภาวนาสิกะตะนายตะนายสัตว์นี่เพิ่นนิวัสว่ากั่นนิบาสิเนี่ยไม่ก็ไม่พอกั่นเนาะอสอแลสงกู้ไห่มานะเวลีมานาดีพะมาลาบีที่ได้ไอ้เฉิงกะนี่ซะพี่แล้วเนาะท้องตัวได้อธิ 4 ก็ไปจีบาที่หมู่ก็ไม่จีบถั่วเลมาแล้วโทรนี้ละก่อม Nadi Yadomo, no come Yama, Labi, Doti needed, Lily, Sati, Achinga, Nisongare, Achia, and so a Gongo deal, did ya?